ไม่ผิดไปลูกไม่ไปมัวนะเนาะจนเราซ้ำซ้อนแต่สิ่งใดไม่ผิดไปเนี่ย Seems impossible My heart is beating faster Fast as it can go Cause I'm overthinking every word That was never said or heard Happy ever after I don't think so I'm in love with someone Who doesn't know I exist I stare from afar in my hand Broken heart while I play pretend I'm in love with someone Pero you know the one of some people saying you know she know you know the as you know what she thinks she don't know she go wala ni ne ya no to ma to shi da wa ni yang ni yo you know ya pa pe chan pink ye ko lo she you know and ni mo ni lu ye ha ya ne yo a yang to yo ne shi ma be phi ba hai pero you know lu ye ko no e nai ye ne na mye sai ne ku ma to wi da ye ko ni yo sha ba ye you know ne bi yo ne ya be chi ba hai pero you know ni lu ye ne mye sai lu shi no point pink ye ko lu wi da bi yoကဲဒီအနောက်မှာဆိုလို့ရှိရင်တော့ဒီက free club design လေးတုံးပြီးသားပါတယ်ပေါ်လေးတစ်ခုလုံးချုပ်ပြီးဆိုလို့ရှိရင်တော့ let's make the glass body တုံးပြီးသားပြရပါတယ်ကဲဒီအောက်မှာဆိုလို့ရှိရင်တော့ speaker ပါမယ်ကဲဒီအနေမှာဆိုလို့ရှိရင်တော့ဒီကကျွန်တော်တို့ဒီ type c charging cable ပေါ့ဒီပါမယ်ဒီမှာဆိုလို့ရှိရင်တော့ 3.5 mm ရှိရမှာတော့ဒီက earphone jack တွေပေါင်းပါမယ်ဒီ design မိုင်းတွေကဒီမှာပေါ့နော်ကျွန်တော်ဒီက free club design လေးတုံးပြီးသားတယ်ပုံရိပ်အနေမှာဆိုလို့ရှိရင်တော့ဒီက fingerprint တုံးပြီးသားပေါ့နော် design လေးကတော့ glass matting glass ပြီးမြင်းနဲ့ glass point grease ပုံမှာ infinity display ဖြစ်သွားမယ်ဒါပေမဲ့အဲဒီလိုနေတွေ့ရတဲ့အတိုင်းပဲပေါ့နော်ဒီမှာဆိုလို့ရှိရင်ဒီကတည်းကရေတဲ့အနေအထားမျိုးရှိရဲ့ site တအားကြီးကြီးရမျိုးမဖြစ်နေဘူးပေါ့နော်ဒီလိုရှိတော့ဒီကင်မရာမိုင်းပေါ့နော်ဒီ drive ဆက်ပြီးတော့ပြောပြတယ်ဒီမိုင်းကင်မရာမိုင်းမှာဆိုရှင်တော့ဒီက Samsung ညီတော်မှာသူတွေဒီကင်မရာခြေလုံးတဲ့ phone wall fast ညာ quad camera ဆိုပြီးတော့ global found တော့ညာကင်မရာခြေလုံးတဲ့ drive phone ဆိုတော့ကြီးရမိတယ်ပေါ့နော်အဲ့တော့ကင်မရာလေးလုံးမှာကင်မရာတစ်လုံးချင်းစီကပါပါလေးဒီပေါ်တော့တပေးလေးနဲ့ပေါင်းတဲ့ပစ္စည်းလေးနဲ့တွေ့ပြီးအပါချဆိုင်ပြီးကျွန်တော်ဆက်ပြီးရှင်းပြပေးကြပါအဲ့တော့ဒီအပေါင်းဆုံးဒီကင်မရာလေးအဆူရှင်တော့ဒီကကျွန်တော် white and gray ကင်မရာလေးပေါ်တော့ဒီကကျွန်တော်ဒီအဆူအဆူလေးနဲ့ခင်းနေခိုင်မှာတုံးနေကင်မရာဆက်ပြီးဖြစ်နေပေါ်တော့ဒီဆူရှင်တော့ကင်မရာ bezel 8 megapixel ပါဝင်တဲ့သူရဲ့အပါချဆိုင်အလေးဝင်ပါဆူရှင်တော့ f2.5 ပေါ်တော့ဒီလိုရှိဒီ second camera ကျွန်တော်ဒီကတယ်လီကိုဆုံးကင်မရာပေါ့နော်ဆုံးခြံတော့ပုံမှန်ပုံဒီမှာပါဆိုင်တဲ့သဆောင်းပြီးတော့ချဲ့ပြီး function ကိုကင်မရာလေးပေါ့နော်အဲ့ကင်မရာဆိုလို့ရှိရင်တော့ကျွန်တော် stand megapixel ပေါ့ဝင်တာဖြစ်ပြီးတော့သူရဲ့အလေးပေါ့ဆိုလို့ရှိရင်အပါချဆိုင် f2.5 တုံးပြီးတာပေါ့နော်ဒီတတိယမြောက်ကင်မရာဆိုလို့ရှိရင်တော့ကျွန်တော်ဒီက main camera ပေါ့နော် main camera ဆိုလို့ရှိရင်တော့24 megapixel ပါမယ်ဒီအပါချဆိုင်ရတော့ပို့ပြီးတော့ခြေဝမယ်ကိုခြေဝရင် f1.7 ပါလာဒီလိုရှိရင်ကျွန်တော်ဒီကဒေကူမြောက်ကင်မရာဆိုလို့ရှိရင်တော့ကျွန်တော်ဒီက light focus တင်မှာရိုက်တဲ့ portfolio ရိုက်တဲ့အခါမှာသူနေ depth sensor ကင်မရာပေါ့နော်ဒီ depth sensor ကင်မရာဆိုလို့ရှိရင်တော့ကျွန်တော် 5 megapixel ပါတော့သူရဲ့ဒီ aperture ဆိုင်ရဆိုလို့ရှိရင်တော့ကျွန်တော်ဒီက f2.2 တို့ပြီးတာပေါ့နော်ဒီကတော့ကျွန်တော်ဒီအနောက်ဘက်မှာပါတဲ့ကင်မရာခြေလုံးရဲ့အမေနဲ့ဒီမှာပါတဲ့ power နဲ့ pixel တွေကိုကျွန်တော်ရှင်းပြပေးတာပဲဖြစ်ပါတယ်အဲ့တော့ဒီကင်မရာတစ်ခုချင်းစီအားသာရောတော့ကျွန်တော် review မှာပြန်ပြီး review ပြည့်တော့မှပြန်ပြီးကျွန်တော်ရှင်းပြပေးပါမယ်အဲ့တော့ဒီ selfie camera မှာ flow ရှင်းတော့ကျွန်တော်ကင်မရာ8 megapixel တုံးပြီးတာရယ်နော် mobile server တုံးပြီးတာပေါ့နော်အဲ့တော့ဒီမှာကကျွန်တော်ဒီကပတ်စံဒီဘက်မှာ flow ရှင်းတော့ပတ်စံဒီက3600အသုံးပြုပြီးတာတွေ့ရတယ်အဲ့တော့ mobile charging system ပိုင်းပေါ့နော် PCPU ပေါ့နော်ဒီ processor ပိုင်းမှာ power bank ရှင်းတော့ကျွန်တော်ဒီက quad core ပေါ့နော် quad core ဒီက snapdragon 660အသုံးပြုပြီးတာတွေ့ရပါတယ်ပြီးတော့လို့ရမယ်ပေါ့နော် memory slash ရှင်းတော့တစ်မျိုးတည်းပဲလာပါပါကျွန်တော်ဒီက pressing in the network to make it so your memory to do that for you as in my data base to my data net to go ကျွန်တော်တို့ဒီကစဉ်းနက်ကလေးသိလို့ရမယ်အဲ့ဒီပြောမှာ micro sd နောက်ထပ် 512 ပါဆက်မဆိုင်ပြလို့ရတယ်ပေါ့နော်အဲ့တော့ data တာသူတို့ data တော်တော်လေးအစ်ကိုကျွန်တော်ပြောပြပေးပါတော့အဲ့တော့ကျွန်တော်ခုရက်ပြတွေကိုမကြခင်ဒီမှာကျွန်တော်တော်ရည်ရောပြန်ပြီးဒီက presentation တင်ဆက်ပေးပါအောင်မယ်ကျွန်တော်ဒီကို select up ပြန်လုပ်ပြပါတယ်